ကျွန်လာပထမပတ်ထဲမှာဖြစ်ပါတယ်ကျွန်တော်တင်ပြကြေညာပြီးတော့ပြည်သူ့ခန်းအကူအညီတောင်းခံထားတဲ့စစ်ဆောင်ကျောင်းသား400ကျော်အတွက်ထက်တန်းကျောင်းဆောင်ပေါ့ဆောက်လုပ်တဲ့လုပ်ငန်းခွင်ဖြစ်ပါတယ်ဒါကျောင်းဆောင်ရဲ့လက်ရှိဖြစ်ပေါ်နေတဲ့အနေအထားဖြစ်ပါတယ်ဆိုတော့ဒေသကတွန်းကျင်ပညာရှင်တွေရဲ့စီရင်လာနောက်ကပြည်သူတွေဆက်ဆောင်ပြည်သူတွေဒေသခံပြည်သူတွေရဲ့ပါဝင်ပူးပေါင်းကူညီတဲ့လှုပ်အားစုပေါင်းနဲ့ဆွမ်းဆောင်ရင်ကြောင့်ကျောင်းဆောင်လေးဟာဒီတလတော်တဲမှာပဲလင်းမြန်ပြီးစီးအောင်မြင်လာတာဖြစ်ပါတယ်။ရာသူတုအနေထားဤတက်တဲ့ဤတဲ့ဒေသမလို့အခန်းလုံအောင်သူတို့ဆောက်ရပါတယ်။နောက်တစ်ခါစစ်ကြောက်ဖြစ်တဲ့နောက်ဆက်တဲ့ပြဿနာဖြစ်ရှိနိုင်မှုကျွန်တော်တို့ location မပေါ်ပြဘူးတူတူတိတ်တိတ်ဆောက်လို့ကြတယ်ဘေးပပဝယ်ဘေးပပလည်းတော့ဒီတော်တွေရှိတော့ပုံဖြစ်နိုင်တဲ့အနေအထားမျိုးဖြစ်အောင်တတ်နိုင်ဆိုကျွန်တော်調査ထားတယ်ဒါမှလည်းလူမျိုးသတိတော့အများရှိနေရတာပေါ့ဖက်စစ်အကျန်းဖက်မင်းအွန်လိုင်းရဲ့ဖက်စစ်တက်ကပညာရေးကျောင်းဆောင်တွေဆိုရင်ဥတီပြီးတော့တိုက်ခိုက်ချိန်မုန်းလေးဘုံကျဲလေးရှိတာကြောင့်ကျွန်တော်တို့ကတော့အနေရကြားရရပဲဆောက်လို့နေရတယ်ရအောင်調査နေရတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဖက်စစ်အကျန်းဖက်စနစ်ကိုလုံးဝအမြင့်ပြုတ်အောင်လုံးဝဖိရှားနိုင်အောင်မမေ့မတုံရည်ရချက်နဲ့ကျွန်တော်တို့ထားပြီးကြိုးပမ်းမှနောက်လာနောက်သားတွေရဲ့ပညာရေးကျန်းမာရေးအနာဂတ်ဘဝအတရာလှပမှာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့တော်လန်ยีမှာပါဝင်ထမ်းဆောင်နေလက်နက်ကင်တော်လန်ยีလက်နက်မကင်တော့နိုင်ငံရေးနီးလန်းဖြစ်ဆန်းဆောင်နေတော့တော်လန်ยีဘောင်းစုံနဲ့ချီကက်နေတဲ့ဆောင်းနေတဲ့ဖက်စစ်အကျန်းဖက်စနစ်ခြေမုံရေးမြင့်ပြုတ်ဖိရှားရေးနဲ့ Federal Democracy ပြည်တော်စုနိုင်ငံတော်တည်တည်ဆောက်ရေးဆိုတဲ့တော်လန်ยีလုပ်ငန်းစဉ်အားလုံးကိုလည်းပဲကျွန်တော်တို့တက်လက်ပိုင်းတကြီးပိုင်းပုံကိုတွေကစွမ်းအားရှိသည်မြစုစုစီစီကြိုးပမ်းဆောင်ရွက်နေကြသလိုမြေပြင်မှာလည်းပဲကျွန်တော်တို့ရဲ့တမိုင်းကျွန်တော်တို့ရဲ့ပြည်တော်စုအနာဂတ်ကိုဆက်လက်ပခုံးပြောင်းတာဝန်ယူမဲ့တိုင်းပြည်တည်ဆောက်ရေးနိုင်ငံတော်တည်ဆောက်ရေးမှာဆက်လက်ထမ်းဆောင်ကြမယ့်မျိုးဆက်သစ်လူငယ်တွေအတွက်ကိုလည်းဉာဏ်ရည်ပညာရည်ကောင်းစွာအဆင့်မြင့်နေပေးဖို့လိုအပ်ပါတယ်ဆိုတော့တော်တဲ့တောင်ထဲမှာပညာသင်ကြားနေလို့အဆင့်နှိမ့်သလားဆိုတော့လည်းမဟုတ်ပါဘူးဖြစ်လို့တင်ပေမဲ့စီရနာတာအဓိကစွမ်းဆောင်နိုင်ရတာအဓိကဖြစ်တယ်ဒါပေမဲ့အခုလိုမျိုးတတ်တရရစီစနစ်တကြနဲ့သူတို့ကိုလူကုန်တိတ်ခါရှိရှိပညာရေးအဆင့်မြင့်မြင့်သင်ပေးနိုင်ရင်ဒီကျောင်းဆောင်လေးကမွေးဖွားသင်ကြားပဲ့ပြင်ပေးလိုက်ပြီးပညာတက်လာတဲ့လူငယ်လေးတွေဟာသူတို့ရဲ့စစ်တွင်းကာလမှာတော့မှကျွန်တော်တို့လူလတ်လူကြီးတွေရဲ့သူတို့ပေါ်ထားရှိတဲ့စေနာမြတ်တာကိုကောင်းစွာနားလည်ပြီးတော့ကောင်းစွာတိုင်းပြည်တာဝန်နိုင်ငံသားတူရဲ့တာဝန်လူသားတူရဲ့တာဝန်ကိုခြေပြွန်လိုစိတ်ခြေပြွန်နိုင်စွမ်းရှိတဲ့ဆန်းဆောင်ရင်မြင်တော်လူငယ်များဖြစ်ပေါ်လာမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့တော်လိုင်းကြီးတစ်ဖက်ကျွန်တော်ရဲ့ဘွားဘေးပြရလာတဲ့အချိန်လေးကကျွန်တော်စုဖွဲ့မှုတစ်ဖက်ဆောင်ရွက်ရင်းနဲ့တစ်ဖက်ကလည်းတီထောင်ရေးတီဆောက်ရေးတော်လန်တီထောင်အကျိုးဆောင်လုပ်ငန်းတွေကိုစွမ်းနိုင်တဲ့မြတ်ဆက်လက်ဆောင်ရွက်နေတာဖြစ်ပါတယ်။အဲ့တော့ဒီကြောင်းလေးဖြစ်မြောက်ရေးတဲ့ပေါဝင်လူတန်းပေးခဲ့တဲ့တူးချင်းလူရှင်တွေရဲ့နောက်တစ်ခါဒီ7200ကျော်ပေးပို့လူထမ်းထားတဲ့မြန်မာပြည်ကပြည်တွင်းထဲကလူမှုအဖွဲ့အစည်းတစ်ခုပေါ့လောဆယ်တော့ဖက်စစ်အာဏာရှင်တွေရဲ့ဘေးရန်ကိုတတိပြုရအတွက်ကြောင့်အမည်မပေါ်ပြသေးတဲ့လူမှုအဖွဲ့အစည်းတစ်ခုကျွန်တော်သာလင်သိတယ်ပေါ့နော်အဲသူအဖွဲ့အစည်းဝင်အားလုံးကိုကျေးဇူးအထူးတင်ရှိတယ်လို့ကျွန်တော်မှတ်တမ်းတင်ပြောကြားပြရစီလာမယ့်ရပိုင်းတော်တဲ့မှာဒီချောင်းဆောင်လေးကိုပြီးတက်ပြီးတော့ဖွင့်ပွဲလေးလုပ်ပြီးစတင်ပညာသင်ကြားတော့မှာဖြစ်ပါတယ်ခင်ဗျ